အကောင်လုံးမိဘနှစ်ပါးရှိတာကြီးပဲအသေးချာမှတ်နော်ဘာမှမလုပ်နဲ့ဖုံးဖုံးခေါ်တော့ညံဝင်တော့နားတော့မရင်းနဲ့မမှတ်နဲ့ဘာမှမလုပ်နဲ့အာယုံနဲ့လေဟုတ်ကြီးမဟုတ်ကြီးဖုံးဖုံးကြံမသိရင်စောရကတဲ့နော်ဖုံးဖုံးမေးဖုံးဖုံးဓာရီကြတော့ဖုံးဖုံးသဘောကြမေးတဲ့လူသဘောကြအဲမေးသူအရာတဲ့ဖြေသူနွားကြောင်းသားတဲ့မေးတတ်တဲ့ပုဂ္ဂိုလ်အမှန်အရေးကြီးတယ်လူတွေမမေးတတ်ဘူးဘုရားမမေးတတ်တော့ဘုရားသူ့ဟာသူမေးပြီးပြန်ပြန်ဖြေရတဲ့အပိုင်းတွေအများကြီးရှိတယ်ဘုရားလည်းဒီလိုပဲလေမေးတာကိုဘုံဘုံကသဘောကျတယ်တချို့ဟိုလည်းတရားသမားဆရာတွေကမေးတာမကြိုက်ဘူးငါပြောတဲ့အတိုင်းအထုတ်ငါပြောတဲ့အတိုင်းလုံမပြမမေးနဲ့ပိတ်ထားလိုက်တယ်သူတို့ဘုံဘုံကမေးဘုံဘုံကြိုက်တယ်အဲ့ဒီတော့ဒီအဖေအမေဆိုတဲ့နှစ်ယောက်မရှိဘူးလားရှိပါရဲ့အလူတိုင်းသိတယ်နော်ဒါအကုန်လုံးဖေးမေးအမေဖေးရှိတဲ့လူကြီးပဲဒါပြင်းနေဒီအမေဟာသူတို့မိန်းကလေးရဲ့သဘာဝတက္ကသကသူတို့မိန်းကလေးသဘာဝတရားလို့ရှိသေးသားလေဆင်းပေးရဟောဖုံးဖုံးကိုမွေးမယ်လဲဆိုရောပရိသတ်နေတဲ့တီရောဒီအမေရဲ့သေးသားရက်ပေးရတက္ကသကသူတို့ဒါသူရဲ့သဘာဝတရားရှိတယ်ဒါဘယ်မိန်းကလေးပြည်အမေရိကန်အင်္ဂလိပ်ကလားတရုတ်ဘယ်မိန်းကလေးပြည်ပြည်ဒီသဘာဝတရားရှိတာဟာဗမာမှာရှိတာမဟုတ်ဘူးမိန်းကလေးရဲ့လို့မတ်တတော်မှာတည်းကဒါရှိတာကြီးသူရဲ့သဘာဝတရားလေဒါနိယမခေါ်တယ်ပယ်ဖြတ်လို့မရဘူးနိယသဘာဝနဲ့တည်းပုံလို့ကောင်းတာကနိယမကိုကောင်းတယ်နိယမဆိုတာဘယ်သူမှပယ်ဖြတ်ခွင့်မရှိဘူးနိယမတရားဆိုတာလေသဘာဝအမှသူကနှိမ့်ကြသေးတယ်ဘုံဘုံလို့အောက်ရှင်မှာသဘာဝနဲ့ကြည့်တယ်အထက်ပဲရောက်တော့နိယမတွေကောင်းပြီဘယ်လိုမှပြည့်ပြည့်ကောင်းနေရမှာအဲ့ဒီတော့ဒီမိန်းကလေးဆိုတဲ့ဒီသဘာဝတရားနိယမတရားသူတက်လာတကပြိဿတွေဆင်းနေပြုသွေးတော်မှာအကောင်းမှအပုပ်ပြီအဲ့ဒီမှာဘုံဘုံပရိသန်တွေယူလိုက်တယ်ကလက်လက်ရည်ကြီးပေါ့နော်အဲ့ဒီမှာဒီရည်ကြီးစာလို့ခေါ်တော့ပါဠိလို့ခေါ်ကလက်လက်လို့ခေါ်တာပါဠိလို့ခေါ်တာကလက်လက်ဗမာလို့ခေါ်တော့အဲရေကြီးရေကြီးကသူဘယ်တော့သက်တမ်းရှိတယ်လဲဆိုတော့ခொနည်းရဲ့ဒီမိမရဲ့သွေးမိမရဲ့ဒီသွေးသားဟာဒီရေကြီးဝင်လိုက်တော့သူရှိသေးလားရှိဒီမှာပြက်ခဲ့ရတယ်ပြက်တော့ရေကြီးခொနည်းရဲ့ကြတော့ဒီမှာရေကြီးလည်းဖြစ်လာတယ်ဟောလေတစ်ခုဖြစ်ရင်တစ်ခုပြက်တာဟုတ်သူပြက်လာတော့သူဒီမှာရေကြီးမဖြစ်လာဘူးအမေရဲ့သွေးသားကလည်းပြက်သွားပြက်သွားပြီးတော့သူအဲ့ဒီကနေပြီးတော့ဘုံဘုံတို့တလရရဲကိုပြည့်နှစ်လရရဲဆိုမှတ်ကြတာဒီသွေးသားရက်သွားတဲ့နေရာလေးမှတ်ပလိုက်ဒါဘုံဘုံတို့ဒီခန္ဓာမှာကြည်ကြီးကြီးနဲ့သိလားဒီခန္ဓာကဘယ်ရလာတယ်လဲဘုံဘုံတို့လည်းကြည့်ခဲ့တယ်ကြည့်တော့ဒီလိုလာတွေ့အဲ့တော့ရေကြီးခொနည်းရဲ့ဖြစ်လာပြီဒီရေကြီးကလည်းသူ့ရဲ့သက်တမ်းကခொနည်းရဲ့ပဲရှိတယ်ရေကြီးခொနည်းရဲ့လည်းပြည့်သွားသူဘဝဆုံးဆုံးသွားပြက်သွားပြီဘယ်တော့မှပြန်ပြုတ်လို့မရှိဘူး။ဘာပြက်လာလဲ?ရှင်တော့အဲရှင်တော့ပြက်လာ။ရှင်တော့ကလည်းဘယ်နည်းလဲ?အဲခொနည်းရဲ့ဖြစ်လာတော့ဒီရည်ကြီးကဘာဖြစ်လဲ?ပြက်ပြက်ပြက်လာ။အဲရှင်တော့ကလည်းသူကသက်တမ်းဘယ်လောက်ရှိလဲ?ခொနည်းရဲ့ပဲရှင်တော့လည်းခொနည်းရဲ့ပဲရှိတော့သူကလည်းငြိမ့်နေတာမဟုတ်ဘူးနော်။ခါလေပြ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 နဲ့တခါလေဖောက်ပြန်နေတာခွန်နေရနဲ့ရင်တော့ပြအောင်ဖောက်ပြန်တာအဲ့တော့ရင်တော့လည်းပြအောင်ရည်ကြီးရရှိသေးလားရှိရပါဘယ်တော့မှပြန်ဖြစ်ပြမရှိတော့ပြက်သွားတယ်အနေစားလည်းပါသွားတယ်ပြန်ဖြစ်ပါဆိုလည်းမဖြစ်တော့ဟုတ်တယ်မလားပြက်သွားပြီးတဲ့တခါပြန်ဖြစ်ခွင့်မရှိတာလားဒါအနေစားပေါ့အပြက်သွားတာအနေစားမဟုတ်ပြန်ဖြစ်ခွင့်ကိုမရှိတော့တာနော်အဲ့ဒါကိုသိရမယ်အဲ့ဒီတော့ရင်တော့ရင်တော့ကလည်းခွန်နေရမှသူပြေးပြန်တယ်ပြေးတော့ဘာဖြစ်လာလဲအဲရေအမြုပ်တက်လာပဒပဒပဒနော်အဲမြုပ်တယ်ရေမြုပ်ဖြစ်လာတော့ရေကြီးဟာပြက်အဲ့မှာသူကတစ်ခုစီတစ်ခုစီပြက်လာအဲ့တော့ရေကြီးကနေရေနောက်ရေနောက်ကရေမြုပ်ပြက်လာတော့ရေနောက်ကရှိအောင်လားရှိတော့ပြက်သွားတယ်ဟဲ့ပြက်သွားတဲ့တခုကဘယ်တော့မှပြန်ဖြစ်ခွင့်မရှိတော့ဘုံတော်ကိုခေါ်ခဲ့တော့မှနောက်ခဏနဲ့ကြုတ်လို့နဲ့ဘာမှမတွေ့တော့ဘူးပြက်သွားခဲ့ပြီလေနောက်တစ်ခါတွေ့တော့နောက်တစ်ယောက်နာနဲ့ပဲတွေ့ကြတယ်သူကအမြဲရှိတယ်ဆိုလို့မနေ့ကလည်း
ဒီဆရာတော့ပဲဒီနေ့ဒီဆရာတော့မဟုတ်ပါဘူးပြက်လာတာပဲနော်မိမိတို့လည်းပြက်သွားတယ်နောက်အဲ့ဒီမှာပြရတယ်နောက်တရားထိုင်တာဘယ်နာမှထိုင်မှမသိသေးဘူးဒီဘက်ဒီမှာထိုင်ပြီးနောက်ဘက်ကဟိုမှာထိုင်ရင်ထိုင်မှာတည်မြဲဘူးနော်သင်္ခါရမတည်မြဲအဲ့တော့ရေမြုပ်ခွန်ရဲ့ရေမြုပ်ခွန်ရဲ့သွေးတည်းအဲ့ဒီရေမြုပ်ကြီးကသွေးတည်းပြက်လာသွေးတည်းဆိုတာငားတွေခုတ်လိုက်တော့ချက်တွေခုတ်လိုက်တော့သွေးကျသွားတော့အေးနဲ့တွေ့တော့ခဲသွားတယ်လေအဲ့သွေးတည်းไอ้ตัวเด็กก็แลตัวเด็กก็แลคนเนี่ยคนเนี่ยผิดล่ะတော့ဒီอ่ะပြက်ခဲ့ตัวเด็กก็နေပြီးတော့ဇာတဲ့ဇာတဲ့ကဖြစ်လာไปแค่มาเนาะปริศนาဝင်มาแล้วมาผิดล่ะคนเนี่ยผิดล่ะတော့ဒီရေကြီးကခုနှစ်ပြက်လာတော့သူကပြက်တယ်အဲခုနှစ်ပြက်လာတော့သူကမပြက်ဘူးလားမပြက်ဘူးလားဖြစ်တယ်ဖြစ်တော့သူပြက်တယ်တစ်ခုပြက်တစ်ခုပြက်နေတာအဲ့တော့သားတွေကနေပြီးတော့ခတ်မှန်ကားပြခုနှစ်ခုနှစ်တည်းနော်လာတော့ပုံပုံတွေ့ကြည့်တယ်အဲ့ဒီခုနှစ်တည်းနဲ့ပေါက်မျက်စိခုနှစ်သက်တာ49နောက်ခုနှစ်သက်49ပေါက်လာတော့6လ24ရက်ရနော်ဒါတော့ပညာရှိတယ်6လ24ရက်24ရက်ကိုသတ်မှတ်အဲ့သားတွေကနေပြီးတော့ခက်မှန်ပါလေ။ဘုံမဟုတ်တော့ဘူး။ဒီတစ်ခုကလူတို့ပြေရောက်လက်ဖြစ်မယ်။ဒီနှစ်ခုကခြေရောက်ပြေမယ်။ဒါကကိုလုံးပြေမယ်။ဒါကကောင်းပြေ။ဘုံနော်အသားတို့ကြီးကနေဘူးထွက်လာတာ။ကဲဘယ်သူမှမှန်냐အမေကဖန်ဆင်းတာလား။မဟုတ်ဘူး။ဒါမိမိတို့မင်းငမလည်းဖန်ဆင်းတာလား။မိမိတို့လည်းမပါသေးဘူး။ဒီရုပ်ကဝိပရိနာမသဘာဝကရေကြီးရလဲမိန်ကလေးယောက်ျားလဲမဟုတ်ရေနောက်လဲမိန်ကလေးယောက်ျားရေမြုပ်လဲမဟုတ်ဘူးသေးတဲ့ကလည်းမိန်ကလေးယောက်ျားမဟုတ်သားတဲ့ကလည်းမိန်ကလေးယောက်ခက်မှန်ငါးပြငါခက်မှန်ငါးပြဒီခက်မှန်ငါးပြလဲခုနှစ်ရက်ဖြစ်လာတော့သားတဲ့ကပြက်ပြန်အဲ့တော့ခက်မှန်ငါးပြဆိုတော့ဒီဘူးမှာငါးခုအပူပေါက်တဘာဘာနော်ဘလောက်အောင်ဘောက်သူချက်ကလေးလေးလို့ပဲကျဲဥခွဲကြီးတော့အနှစ်နဲ့ကပဲရှိနောက်အနှစ်ကအကောင်ဖြစ်ပြီးတော့အကာကသူတပြင်းနဲ့ချက်ကမ်းပြီးတော့အကောင်ဖြစ်လာကဲဘယ်သူကလုပ်ပြီးလို့လဲသူတဘာဝအပင်မမျိုးမျိုးမပင်လို့ခေါ်နော်အဲ့ဒီတော့တို့လူဆက်ရုံကလည်းလူတွေထုတ်လိုက်တယ်ကြီးကြီးရောက်ကနေကထွက်လာလူမဟုတ်တည်းသူ့ရဲ့တဘာဝတည်းအဲ့ဒါမိဘကလည်းလုပ်ပြီးတာလားမဟုတ်ဘူးတဘာဝရဲ့ဟိုယထာဘုဒ္ဓဉာဏ်ကြည့်အောင်ဒါမင်းတို့အခုဒီကူရဘောနော်မင်းဘယ်ဘောလာလဲဆိုမသိတဲ့ရသိအောင်ဘုံဘောပေါ့ဗျာဟုတ်တခါကြီးတော့နာပြီးတော့လူကသိသိချာချာနာပြပြီးတော့နာဘူးထပ်မှန်ဆိုတာနာရင်သဘောပေါက်လာတယ်အဲ့တော့ဒီရေကြီးလေးဟာကလေးလေးရေကြီးလေးဟာခုနှစ်လက်ပြီးတော့ပြေးလာခုနှစ်လက်ပြီးတော့ရင်တော့ပြက်လာတယ်အရင်တော့ကလည်းတည်ငြိမ်မှုရှိလားမရှိဘူးပြေးနေပဲခုနှစ်ရဲ့ရေမြုပ်ရေမြုပ်ကနေသွေးတဲ့သူစကနေသားတဲ့သားတွေကနေကမ္မငါးပြသူဘာနဲ့လာလဲဖြစ်ပြဒါကရိပ်သာတွေကဖြစ်ပြမြင်အောင်ရှုဖြစ်ပြမြင်အောင်ရှုပြောတို့ရှုတာမြင်တာဖြစ်ပြကြားတာဖြစ်ပြနဲ့မရဘူးဒီခန္ဓာကြီးကိုဖြစ်ပြမြင်အောင်နော်နားနဲ့အသံနဲ့ကြားတာဟိုမှာအော်ကြီးလို့ဆိုရင်ဟိုချက်ပြက်ချက်ကိုသွားပြီးဖြစ်ပြရှုမလားနားကိုရှုမလားနားကြားတာနော်အဲကြားတဲ့ပုံမှာဖြစ်ပြရှုလားဟိုချက်သံသွားဖြစ်ပြရှုဘူးရှုနေလားကြားရအောင်ရှုဆိုတော့ဟိုမြင်အောင်ရှုဆိုတော့အဒါမြင်နာဘောပဲမြင်နာဖြစ်ပြပဲအမြင်နာမျက်စိရသူ့မြင်နာမျက်စိကိုဖြစ်ပြရှုမိလားမရှုဘူးသူ့သွားရှုတော့အကျိုးသက်နေတာကြာတာပေါ့ဒီကမ္မတန်ခန္ဓာကိုညံလက်ရမှာနော်အခုလည်းပဲဒီမှာဒကာကြီးတို့အခုခန္ဓာတွေပေါ့ဖြစ်လာတော့မယ်အဲ့တော့မျက်စိမှာ9သတ္တ49နားမှာ9သတ္တ49နှာခေါင်း9သတ္တ49နဲ့လှုပ်လိုက်တော့အဲ့တော့ပညာရှိတွေသတ်မှတ်တော့6လနဲ့20နဲ့၄ရက်အာရုံငါပြည့်တော့မိဘရဲ့ပြိဿံနေဝင်ကောင်းတယ်မိဘကလောက်တာလည်းမဟုတ်ဘူးနော်ဒီမှာငါသွဲသူပဲယောက်ျားပဲမိမပဲပါလားပါပါအေးရေကြီးလေးရေမြုပ်လေးသွေးတွေကလေးဒါတွေကလေးရတယ်သူကပြောင်းလဲပြီးတော့ဖြစ်လာဒီမှာမဟုတ်ယောက်ျားလည်းမိမတော့အဲငါအမြန်မြန်လူပြေရောက်အောင်လို့မင်းတို့ပါလားမင်းတို့ဆိုတဲ့ပုံကိုယ်တွေတရားမပါအဲဒီယောက်ကြီးကထွက်လာမင်းတို့ဒီကြီး
နာမကိန်းသိဘူးနော်သူကသူရုပ်တွေထွက်လာကိုလာနဲ့24ရက်ရောက်လာတော့လူလောကရောက်လာရောရောက်လာတဲ့အခါကျတော့ကဒီကနေပြီးတော့ခုလနဲ့20လေးရောက်တော့လူလောကရောက်လာတာကလေးလေးပေါ့ဟုတ်တယ်မလားလူလောကရောက်လာတော့သူဟာသူ့ကိုဘယ်လိုခေါ်မလဲလူလောကအဲ့ဒီလိမ့်ပါရင်မိန်းကလေးပုတိတလိမ့်ပါရင်ယောက်ျားလေးခေါ်တော့အဲ့ဒီတော့မခေါ်ခင်မှာသူကလာတာဘာနဲ့လာလဲဖြစ်ဖြစ်ခရင်းနဲ့လာဒါပြင်ဖြစ်ဖြစ်ခန္ဓာပဲဖြစ်တာနော်ဒါပြန်ဒီမှာကြည့်လိုက်တော့ရေကြီးရင်တော့သူကဖောက်ပြန်မလာဘူးလားအဲဖောက်ပြန်ခန္ဓာဖောက်ပြန်ပြီးတော့ဖြစ်ပြနေသွားနေတယ်ခန္ဓာကြီးကဖောက်ပြန်နေဖောက်ပြန်တော့ဘောပြက်ပြက်သွားနေတာပေါ့ပထမဖောက်ပြန်ဖြစ်ပြနေဖြစ်နေတဲ့ခန္ဓာဒါတော့ခန္ဓာကိုရှုမှာနော်ခန္ဓာကိုညာဥပ္ပုတ်တော့ကိုခင်ဗျားတို့ရှုရင်တို့ပြန်နားမလည်မှာစို့အခုဒီရုပ်တွေဖြစ်လာအဲ့ဒီကနေဘယ်တော့ကြော်လို့မရအဲ့တော့ဒါကနံပါတ်1ရောက်ဟုတ်နော်ဗတ်ဒီအဲ့ဒီတော့သူ့မှာခြေဒီလက်တွေကိုဒီကောင်းနေမှာပါဘူးလားပါလားပါပါပါမပါဘူးခြေဒီလက်တွေကိုမပါသေးဘူး तू ကလာတာဖြစ်ပြနေတာဖြစ်ပြခန္ဓာပဲရှိတယ်ရခြေဒီလက်တွေလို့သိတာခန္ဓာကိုရောက်နေနေတဲ့လူရရှောက်ပြောသူ့ဘက်ကကလေးလေးလေးလာတာသူ့မှာခြေဒီလက်တွေကိုဒီကောင်းလို့သိလားမသိပါဘူးအာငါကိုယ်တွေကဘာမှမပါဘူးမသိဘူးနော်ဒီဘက်ကနေပါတာနာမည်ပေးတော့မှပါမှာအဲ့တော့အခုနေသူ့မှာအသိပါလားမပါဘူးဟမ်မပါဘူးဒါပေမဲ့သူ့မှာကရိယာမြင်စရာကြားစရာနားစရာလူတွေပြောနားလိုမျက်စိလိုတတ်မဲ့ပိုင်ရှင်ဝင်မဲ့ပိုင်ရှင်ဝင်တော့မှသူကတတ်မဲ့ပုံကပေါ်လာတော့မှအခုကတော့သူကကလဲလဲရေကြီးရနေလာတယ်ဘာနဲ့လာလဲဖြစ်ဖြစ်ရင်းရလားရပါဘူးခိတာလေးရက်နေတယ်လားသူကမရဘူးဘယ်ထိသွားမလဲဆိုတော့6ပြောင်းပြီးပေါ့ဒါခဏလေးကြောက်လို့လေအကောင်းလို့လေชอบไปกองจ่อบ่แล้วมั้ยอ่ะตะนี่เต็มมาอยู่แหละไอ้ถ้าชอบไปกองโหไกลบ่ฮ่าบ่รู้น่ะไกลอ่ะไม่ย้ายนี่บ่ฮ่าบ่รู้เนี่ยปู่ๆเปล่าเราตีชะน้องหวนน่ะล่ะคะเนี่ยน้องมาเยยบ่ฮ่าบ่รู้เนี่ยอะลึกกะดิปู่ๆไม่ใจงาพุ่นดิอาแม่สาอุดิเนี่ยไม่เยยเนี่ยปู่ๆไม่ใจตีชะยะญันต้วนน่ะปู่ๆว่าคะเนี่ยรู้น้าเนี่ยตรงคะเนี่ยรู้ขานาเรียกญันปู่ๆอ่ะต้วนเนี่ยละกะแต่ๆฮ้อดาหมดเนาะအသေးချာလေးနာပါအဲ့ဒါနံပါတ်1ရုပ်ကဘယ်ရလာဒီရလာအဲ့ဒါဇာချီဒီလက်တွေကိုယ်ကောင်းနေပါလားဆိုလူတိုင်းပါတယ်ကိုယ့်ဘက်ကပြောနေကြသူ့ဘက်ကကြည့်သူလာတာဖြစ်ပြနေလာတယ်ဒါနဲ့ဖောက်ပြနေလာတာဖောက်ပြနေခန္ဓာဒီဖောက်ပြနေခန္ဓာမြဲလားမမြဲဘူးလားဖြစ်ပြနေလာတယ်ဘာလို့ဈေးတယ်ဆိုတာဖြစ်ပြမြင်အောင်ရှုဖြစ်ပြမုံဖြစ်ပြဆုံးအောင်ရှုတာဒီခန္ဓာရှုရမှာမိမိတို့ကဒီခန္ဓာမရှုဘဲနဲ့အပြင်မြင်တာတွေဖြစ်ဖြစ်ကြားတာတွေဖြစ်ဖြစ်လိုက်ရှုတာဝေသောအကြောင်းကိုဒီခန္ဓာကိုရှုရင်ခန္ဓာလေးမြန်အဲ့ဒီတော့ဒီမှာပါလာတဲ့အခါကျတော့ဒါနံပါတ်1ဒါရုပ်ဇာတိပေါ့ဒါရုပ်ဇာတိတတ်တတ်ဇီချမ်းရုပ်ထွက်လာတာနော်အဲအဲ့ဒီကနေပြီးတော့သူပြေသွားမလဲနဘာနဲ့အဲ့ဒီမှာနဘာတိမှာရုပ်ဇာတိဖြစ်လာတော့မွေးလာပြီဆိုပါတော့မွေးတဲ့အခါကျသူ့အသက်မတားဘူးတလလောက်ကြာမယ်ဖြစ်စေမိထွန်းရကြော်ရင်ဖြစ်စေသူ့နာမည်မပေးဘူးလားအခုမိမိတို့နာမည်တွေမရှိကြဘူးရှိပါတယ်ခုနာမည်ကိုဘယ်ရှိရမွေးလဲမေးပေးတယ်သိကြမသိပါဘူးဟမ်သိပါဘူးအေးတရားဝင်တယ်ဘုံဘုံနဲ့မသိဘူးတောင်းကိုစန္ဒရာဘယ်ကစားဥပမာအဲဘုံကြီးတို့ရင်မင်းဘယ်ကလာလဲမသိဘူးညီထွေးကိုမေးတာသူ့နာမည်ကညီထွေးကိုညီထွေးရဲ့ဘယ်ကလာလဲမသိဘူးသန္ဒရာဘယ်ကစားမသိတာစားအဲ့ဒီငငယ်လေးကသူ့ကိုညီထွေးညီထွေးလို့ပြောလိုက်တာသူသိလားသိပါဟမ်သိပါဟိုတလာသားလေးမှစားညီထွေးလို့ပြောလိုက်တာသိပါသိပါအဲ့ဒါသန်းညီထွေးကမသိကိုမသိဘူးသူ့ညီထွေးလို့ပြောတယ်ဥစ္စာဘာလို့ညီထွေးမင်းဘယ်ကလာလဲမသိဘူးသ
တန်တနာဘယ်ဟာဆိုမသိတာပဲစားတယ်အဲ့ဒီညီထွန်းတာအခုလူလောကမှာသူလောက်တော့တခါကြီးလိုလေလေလူလောကမှာဒီရုပ်ကိုသူဖန်ဆင်းတော့မယ်သူလာတာပြိဿနေဝင်ကောင်းနေတခါလဲကိုနောက်နံပါတ်နဲ့နောက်နံပါတ်3ဖြစ်ပြီးတော့ဦးနာသိဖြစ်ပြီးတော့နောက်ပြည့်ဆုံးပဲသွားမယ်လေ6ပြည့်ပါအေးအေး6ပြည့်ကောင်းကိုသူသွားမယ်သူဇလန်ဒါပဲပြိဿနေဝင်ကောင်းကလာတယ်ชอบไปเข้ามาส่งมั้ยเข้าหน้าห้องยาพงรู้ษัตรุชุบอันนี้ก็ชินน่ะยังกระโดดตันตระด้วยเนาะอเปรียวนัดดีริยออกลุเด้อเด้อครับนิพพานก็ได้ยောက်ไหนจุดนี้ไอ้เข้าหน้าห้องน้ําไม่เลยเลยปริศนาเนี่ยวนออกเนี่ยชอบไปเข้าไอ้มาษัตรุชุบตัวนี้ตัวก็ลาดาตบาวะเนี่ยไม่ลาอูล่ะครับอกูถ่ายในยุคอ่ะตบาวะยุคตบาวะถ้าไม่กระเดะพงมันได้พี่เลยเนี่ยเนาะเนี่ยพูดเตียยอกบ่กองအမှုမင်းကလေးတွေပြည်တယ်မင်းတို့တရားအရင်ရဖို့ကောင်းတယ်တို့ယောက်ျားလေးကဘာမှမရှိဘူးပြည်မင်းတို့မှတလတကတခါလေအပြစ်တွေရှိနေကြတယ်အဲ့ဒါကြီးကကိုလုံးလာလည်းမဟုတ်ဘူးဒီယောက်ျားကသဘာဝယောက်ျားကြီးပဲတောင်ကြီးကသူတို့ကြတာဓမ္မတာဆိုလုပ်လိုက်ဓမ္မတာရဲ့သဘောပေါ့အဲ့ဒါကိုလိန်လိုက်တာသင်ညာပြန်လိန်ပြန်ဟိုသဘာဝကြီးဒီယောက်ျားကြီးမပြည့်ကျင်လည်းမရဘူးပြည့်ကျင်လည်းမရဘူးဘုံဘုံတပြည့်ရောဘုံဘုံအပိုင်ပြောတာဒါကိုဘုံလည်းကိုလူရင်းနေကြတာလေဘုံဘုံปรมัตถ์สุดาปุ้มหมดเลยพอว่าได้ไฉ่ชุบมาพอว่าไอ้นี่တော့จริงๆเนี่ยนอกกว่านี่ล่ะแล้วแต่ก็จะတော့ไปไล่ได้ตู้โกไปไล่ได้บรูเลยฮะนี่โอเคยินดีนี่ช่วยลูกตู้โกนำไปไล่ดีตู้อ่ะนี่ไปล่ะเนาะตู้อ่ะนี่จะลาซะสุดาသူတို့ကလည်းညီထွေးလို့ပြောလိုက်ဒါနံပါတ်ရည်ကနေကုနာဒါနံပါတ်ရည်ကအန်ဒီဘောပေါ့နော်ဒီကနေဒီကိုကူးတာနံပါတ်ရည်ဒါပြန်မောင်ညီထွေးညီထွေးညီထွေးလို့သူ့ကိုငွေလုံးကမပေးထားဘူးလားညီထွေးရသိလားမင်းမသိဘူးအမသိတဲ့ကကြောက်ပွေးလာတာတခါလည်းနဲ့သိပါအခန်းလေးလည်းအသိမပေါ်သေးဘူးဒီညီထွေးကိုမှတ်နေရတယ်ညီထွေးမှတ်တော့အခန်းလေးကြောကြောနှစ်ခါလေးတော့ကြောညီထွေးဆိုသိလားဒီမှာအသိဝင်လာပြီနော်ဒီဘုံဝင်မှာအသိဝင်လာတာညီထွေးလို့မှတ်တော့ညီထွေးလို့မှတ်တယ်မှတ်တော့ညီထွေးလို့ဘာဖြစ်လဲသိလားအဲသိလားအဲ့ဒါမှတ်တော့သိညီထွေးလို့သိညီထွေးလို့သိတော့ဒီညဒီယုတ်ကြီးကိုညီဆွေးလို့မယူဘူးလားယူပါတယ်အဲယူတယ်အဲညီဆွေးတလုံးနဲ့အမှန်မအတိမအယူမသူကညီဆွေးမှာပေါ်သွားဝိပ္ပန္နလာသာခေါ်တဲ့စာတင်ညာဝိပ္ပန္နလာသာစိတ်ဓာတ်ဝိဒိဋ္ဌိဝိပ္ပန္နလာသာစာလို့ခေါ်တာစာဆိုရှုပ်တယ်အမှန်မအတိမအယူမညီဆွေးပေါ်မှာသူမှတ်နေတယ်ညီဆွေးဆိုတာသူနားမလည်ဘူးညီဆွေးဆိုတာပါလေနော်ညီဆွေးဆိုတာပါပညာပညာပြညာဆိုတာပါနာမည်နာမည်ကြီးဟမ်တမောပြညာဆိုတာတကယ်မရှိရဟမ်တကယ်မရှိရရှိလို့ညီဆွေးရအဲ့ဒါလည်းဘာလို့ဖြစ်နေလဲဒါညံကြီးတဲ့တော်တော်ညံကြီးတဲ့လုံကဖြစ်နေညီဆွေးကဘာဘလို့လဲညီဆွေးကသူ့ဘောလာလိမ့်ဟုတ်တယ်မလားသူကဒါကဒီကြီးရနောက်ကဒီညီဆွေးကဘာလဲเออกายกาเวยมาละล่ะญาติโทรทัศน์นูโลมาบายญีช่วยဖြစ်ပါအာထောเอกရာတော့တင်ညာတော့အာထောเอกရာရေနဲ့ကိုတင်ညာနဲ့မှတ်ပါဆိုတော့စာပေမှာလေတင်လိုက်ပါဠိစာတင်တော့မှဆိုသူရေဝင်လာပဲအဲ့တော့เอกရာဒီญีช่วยဆိုတော့เอกရာလာกายกาเวยဒါญีช่วยမဖြစ်နိုင်သူကအဲ့မှာญีช่วยญีช่วยမှတ်တော့ဒီญีช่วยเอกရာကိုမမှတ်ဘူးလားမှတ်တော့သိရသိရอยู่တယ်ဩနောက်กายกาเวยเอกရာပါလို့သူသိအဲ့ညီထွေးဆိုတာငါပဲလို့သူယူလိုက်နော်ယူတဲ့အပြင်မှာသိသွားပြီသိသွားတော့အညီထွေးဒါပါလေမေးမွေးလုံးကပါလေဒါဖြစ်ပြည့်နေရလားဖြစ်ပြည့်ညီထွေးတဲ့ရောက်တော့နေရပြည့်သွားဖြစ်ပြည့်ကိုပရမတ်ကိုပြညာအောင်ပါတယ်ပရမတ်ကိုလည်းပြညာတည်းလိုက်အောင်လေဒါပုခန္ဓာကုမခေါ်စီတာမသိတာပါရှိအကုန်လုံးပြညာအောင်လိုက်တော့ပထမယုံကြည်ပြောက်လို့ပြည့်ညယုံကြည်ပြည့်သွားတော့ပိုင်ရှင်မဲ့ကိုငါဆုလို့ညီထွေးကငါယုံကြည်လို့ယူလိုက်သူများအိမ်တက်နေပြီလို့ပုံပြောင်းလို့သူကသူ့အိမ်လောက်တာ
ငါယုံငါကိုအမှန်ငါသေးမှာကြောက်တယ်ဒီကြောက်မှာသေးတယ်ဦးရဏလည်းပါလို့ပါပါအသိပါလားပါပါဒါနဲ့သူဘယ်သွားလဲ၆ဘေကောင်းကိုအပြက်ကြီးနဲ့သွားတယ်သူရဲ့သဘာဝလားအဲ့ညီထွေးလာတော့မှညီထွေးရနေပြီလားငါယုံငါကိုငါချိလက်ကိုကောင်းနေတက်ပြီးတော့အမှန်ငါကိုပဲဆိုလို့အခုလူလောကမှာစားဖို့နေနေမလုပ်နိုင်ဘူးလားအဲ့ညီထွေးလုပ်နေတာသူကသူလုပ်တဲ့နေဒုက္ခကြီးပဲဒုက္ခလို့သူမသိဘူးဒီ ਉਹ ရှိလို့ကိုပိုင်ကိုဆိုင်ကြီးထင်နေတယ်။ဟိုချစ်တီနောကိုကိုနောထင်တာပေါ့။နောချစ်တီနောကြီးတာ။ဟိုခိုင်းမှုတက်လာလေညီတွေးကမရောက်လို့ယူတော့မခိုင်းရမစေရဲ့။ကောင်းကောင်းကျကောင်းကောင်းတိတ်လိုက်။အဲ့ဒီတော့နေရွတ်တူချစ်တီလက်တူကိုဒီကောင်းနေသိသွားတယ်။သိသွားတော့ဟိုညီတွေးသိသမျှဟာမွေးတော့မှပါလာတယ်လားညီတွေး။ပါလာ။စဉ်းစားတော့ဒီနံပါတ်နဲ့ရောက်မှဒီအသည့်တွေသိတာ။တခါကြီးတော့အခုသိနေတဲ့အသည့်တွေဟိုဘက်ဘောပါလာဟောလူပြေရောက်มาသိတယ်လူပြေရောက်มาပါဘာဖြစ်တမန်လူတို့သိတာရောဟိုဘက်ဘောကလည်းသိတာရောလူပြေရောက်มาဒီပြေရောက်มาမှတ်လို့သိတာနောင်ခန္ဓာရှိတယ်ဆိုတာလေဒီလက်ရှိကနေသိတာအဲ့ဒီပြစ္ဆုတ်ပံရဲ့နံတရားကိုသိရင်တခါကြီးလို့လောကချုပ်တယ်နော်အဲ့ဒါအတိတ်ကမညီထွက်ပါလားပါပါဒီရောက်มาမှတ်လို့နှစ်ခါလေရောက်มาနည်းနည်းလောက်ရောက်มาသူသိတာအခုတခါကြီးတို့လည်းဒီတိုင်းပဲအကုန်လုံးသမီးတို့လည်းဒီတိုင်းပဲသိလားအဲ့ဒီတော့သူကအဲညီထွေးရင်မင်းဘယ်ဘဝလာလဲလို့မင်းသူကဘယ်သွားလဲဆိုတော့ဟိုအတိတ်ကိုသူသွားကြည့်တယ်တအားရောမပြူဘူးလားဒီရုပ်ကိုသူပြူလားပြူပါဘာဖြစ်လို့မပြူလဲဒီပြည့်ပြည့်ရုပ်ကိုသူကပရမတ်နဲ့အုပ်ထားလိုက်တာကိုပြင်းညံ့နဲ့အုပ်ထားတယ်ပေါ့ချင်းငါရုပ်ကြီးလို့ယူထားတာဟိုဘဝတွေပဲဒီရုပ်ထဲဝင်လာသလိုလိုထင်အောင်ထင်ပါလေဟိုဘက်ကနေအမေရဲ့ဘိုင်ထဲကိုဒီပြေးသွားပြီးတော့လာဝင်တယ်လို့လို့ထင်နေကြတယ်။အဲဟိုဘက်ဘုရားလိုကဝင်အောင်ဒီနံပါတ်နဲ့စိတ်ကသူဟိုဘက်ဘုရားမပြောနဲ့ဒီရုပ်ငွေတော်မှာပါတဲ့ကောင်။အဲ့ဒါကိုသူဟိုဘက်ဘုရားကနေပြီးတော့ဒီမိဘတွေဝင်မှောက်မယ်ဆိုတော့ဟောဒီရုပ်ဇာတိနံဇာတိကိုမသိဘူး။နော်။ဒီရုပ်ဇာတိနံဇာတိဒီဘုရားရှိလား။ရှိရှိ။မရှိဘူးတော့ယူလို့ရလား။ရှိတာရောယူလို့မရမရှိဘူးတော့ယူလို့မရဘူးရှိတယ်မရှိဘူးတော့ယူလို့မရဘူးယူစရာကိုမရှိတာဘာလို့လဲအမှန်မသိလို့တစ္ဆာကိုတစ္ဆာတည်းသိလို့ဒီမှာအယူပြောက်သွားတာမသိရင်တတရဒိဋ္ဌိလိုပဲဟိုဘက်ကမရှိဘူးအပြတ်ယူလိုက်ဒါကိုမသိဘဲနဲ့အပြတ်ယူရင်တော့ဒါတတရဒိဥစ္စိတဒိဋ္ဌိဖြစ်မှာဟိုဘက်ကရှိတဲ့ယူဥစ္စိတဒိဋ္ဌိကိုဘက်ကမရှိဘူးလို့ယူရင်တတရဒိဋ္ဌိဒီဟာကိုမသိတဲ့လူဟိုဘက်ကဆိုတာဒီကောင်နေညီထွေးရနေကြည့်တယ်ဘာသူအတိတ်ကနေအခုဒီကနေနေတော့ခလေးဘွားအတိတ်မဖြစ်ဘူးလားအတိတ်ဘွားကသူခလေးဘွားကိုပြန်ကြည့်တယ်အတိတ်ဆိုတာဒါကိုပြောတာသူကပုရိသေကြတော့ဒါမသိတော့ညီထွေးကဒီကနေဖြစ်တယ်မသိတော့အိုးတမလုံသွားလို့အတိတ်သွားလို့ဒီပြစ္ဆုတ်ပါနေကအတိတ်ကိုနားမလည်ဘူးလူလင်ပြီးတော့ကာလဆိုတာစောစောကတရားနာတယ်လေတရားထိုင်တာလေအတိတ်ဖြစ်သွားပြီဟုတ်တယ်မဟုတ်လားအဲဒီမှာအဲ့ဒီအတိတ်ကိုနားမလည်ဘူးအတိတ်ဆိုတာတို့ယူသွားတာဒီရုပ်ကြီးမမွေးခင်အတိတ်ဒီရုပ်ကြီးသေးပြီးတော့အနာကအဲ့ဒီတော့သန္တရာကြီးမှတို့ချာလပတ်လေပြီဗောဘဝတွေအမျိုးမျိုးပြောင်းနေတယ်အဲ့တော့မြင်ထားတယ်သူကြောင်းလို့မရအဲ့ဒီတော့ဒီမှာညီထွေးကအတိတ်ကလည်းမဟုတ်ဘူးဒီရုပ်ကြီးမွေးတော့လည်းညီထွေးမပါဘူးဒီရုပ်ကနေဒီနန္တရားပူရမနှစ်နှစ်သားလောက်မှသူသိပြီးတော့ခြေလက်ကိုကောင်းနေတတ်ငါရုပ်လို့တတ်ဘာလို့ပဲညီထွေးတတ်တဲ့ဒီရုပ်ကမြဲသလားအဲ့ဥပ္ပဝါသွားမှာပဲသူကတော့နာဘာတော့မျိုးပေါ့အဲ့ရောဒါနာဘာတော့တို့ပြရမှာဟုတ်နမနီမှာလာပေးတာစိတ်ကြီးလေအခုသိတဲ့စိတ်ကြီးမှန်သမျှဟောဒီလူပြေရောမှာမှတ်လို့သိတဲ့စိတ်ကြီးပဲဟိုတယ်မလုံးမပါလားပါပါခင်ဗျဟုတ်လားမပါဘူးနော်ဒါမျိုးဟောဒီယုတ်ကြီးမှာမွေးလုံးမပါပါပါခဏယုံကြည်မွေးပြီးမှနှစ်ခါလေလောက်မှမောင်ညီထွေးလို့သိတာကျားငါချီကိုလက်ကိုကောင်းနေသိတာလို့မဖြစ်လာဘူးလားဖြစ်တယ်ဒီမှာချီလက်ကိုကောင်းပါလားဖြစ်ပြက်ဖြစ်တယ်အေးဖြစ်ပြက်ကိုတော့မမြင်ဘူးချီတော်ကြီးလက်ကြီးလို့သူကဆွေးယူတာအယူမှန်အဲ့ဒီတော့ညီထွေးကကြည့်လိုက်တော့အမဘယ်ဘောကလာလဲသူဒီရပဲလာလို့ရဒီယုံကြည်ကနေလာလို့ရညီထွေးကဒီယုံကနေပြီးတော့ဒီထဲနာမည်ပေးလို့လာတာဒီဘဝမှာပဲရှိတယ်။အဲဒီခန္ဓာကြီးဘယ်ရလာလဲဒီရေကြီးနှောက်ကလာ။နှစ်ပိုင်းကိုရမယ်နော်။
ဒီရုပ်ဒီရုပ်တွေပဲလာလဲရေချင်းအဲရေချင်းတော့ကလာတယ်အဲညီထွေးပဲလာလဲမတည်ပါဘူးအဲဓမ္မနဲ့ဒီရုပ်ပေါ်နေပြီးတော့နာမည်ပေးပြီးတော့မှမှတ်လို့သိလားနှစ်ခါလဲတော့မှသိတယ်အခုသိနေတဲ့အသည့်တွေကဘာလို့ပြည့်ပြည့်လူပြည့်ရောက်မှမှတ်လို့သိတယ်အသည့်ကြီးပဲတင်ညာသိခေါ်တာပေါ့နော်အဲ့ဒီအသည့်တွေနဲ့မိမိတို့တင်ညာရည်စင်နဲ့တင်ညာနဲ့စင်နဲ့ပညာမဟုတ်အဲ့ဒါနဲ့လောကလှုပ်ရှားနေကြဒီယုံကြည်လို့ငါယုံလို့လူအကဲအဲ့ဒီလှုပ်ရင်းနဲ့ဆွဲလန်းပြီးတော့ဥပဒဏ်တွေဖြစ်ပြီးတော့သေတော့နောက်တစ်ခါတော့ဝင်လို့မှာအခုဒီမှာကျတော့သူဝင်เสียရရှိလားဟောဒီဒါနဲ့ဒီညီထွေးဆိုတဲ့ဒီရုပ်ကအိုးမနာအောင်မသေးအောင်မသိဘူးလားသိပါဒီမှာသိလားမသိဘူးကိုကျင်းနာကျင်ကင်းနေသူကနဘတ်တည်းရုပ်ကကိုရနာလည်းသိတယ်သိလားသိပါအဲဒုက္ခပရိဒုက္ခသူရှိလားရှိပါအဲနဘတ်နဲ့ညီထွေးကြတော့ရှိလားဒုက္ခပရိဆရာမမိတယ်တောက်တော့မှာနိုင်ရစင်တွေတွဲလာအဲ့တော့ဒီပေါ်တဲ့မြတ်စိတ်တွေကိုဒီမှာတော့မရှိဘူးဒီမှာငိန်နာလေးပေါ်တယ်ငိန်နာဦးမအပူစိတ်ဖြစ်သွားတယ်မရှိပါဘူးလားရှိပါရှိပြန်မှာတတိနဲ့ထားရှိမယ်ဒီမှာနံပါတ်1မှာငိန်နာပါလားပါဒီမှာညီထွေးမှာလားငိန်အဲ့ငိန်တဲ့စိတ်အပူစိတ်ရှိအဲ့ဒီမှာစူးစမ်းတဲ့စိတ်ပါလားဒီမှာလည်းစူးစမ်းတဲ့စိတ်ပါလေရှိဒီမှာစကားပြောတဲ့စိတ်မပေါ့ဒီမှာပါတယ်အဲ့ဒီမှာ6လနဲ့20လနဲ့သူနာရီကျင်နဲ့မပေါ့သူကြမှာကြာရနှစ်နာရီလောက်တယ်နော်နာရကျင်နေပါလေညီထွေးမှာဖြစ်နေ။နောက်မှလို့သိတဲ့အသိမှာဖြစ်နေ။အဲ့ဒီစိတ်တွေကိုမလုပ်ရမလဲ။ရှုရမယ်တို့ရှုတယ်လားပေါင်းတယ်လား။ပေါင်းနေလို့တရားမရဘူး။နော်ပေါ်တာရှုရမယ်ဆိုအဲ့ဒီစိတ်တွေပေါ်မှာပဲ။ပေါ်တာကိုငါလုပ်ပြီးတော့နေတော့ကြာတာပဲ။အဲ့နဘာနဲ့စိတ်တွေကိုအောင်ရှုရတယ်သူကလည်းညီထွေးလည်းအသက်ပြင်းတယ်။သတ္တပတိမနဲ့တစ်ကြိမ်သရဂမိနဲ့တစ်ကြိမ်အနာဂမိနဲ့အထက်တမနဲ့တစ်ကြိမ်လေးကြိမ်သားမှညီထွေးသေးတယ်ဘဝပြတ်သွားတယ်ဒီမှာသူကလည်းအသက်ပြင်းတယ်ဒိဋ္ဌိနဲ့ရှင်တဲ့စိတ်တဏှာနဲ့ရှင်တဲ့စိတ်ဥပါဒနဲ့ရှင်တဲ့စိတ်တွေညီထွေးမှရှိတယ်ဒကာကြီးတို့မှလည်းရှိတယ်ဒီကလေးတွေမှလည်းရှိတယ်ဒီစိတ်တွေကိုပုံမလို့ပယ်ရအောင်မယ်ကျင့်တယ်လေအဲသောတာပန်ဒိဋ္ဌိထုတ်ကြလာတဲ့သရဂံကိလေသာတွေပယ်ရအောင်အနာဂံယူပအနာဂံကဒေါသတွေပယ်မယ်ယဟနာကြတော့ယူပကိလေသာအယူပကိလေသာပယ်ကုန်သွားတာကုန်သွားတဲ့အခါကျတော့ဒီစိတ်တွေဒီမှာပယ်လိုက်တော့ကုန်သွားတာဒီနဘာတေမစိတ်မှာမရှိလေ။ဘာမရှိဘူးနိဗ္ဗာန်ပဲ။အဲ့ဒီမှာကုံသွားတော့သူလက်ဒီမှာနိဗ္ဗာန်လာပြည့်။နဘာသုံး။အဲ့နဘာတိကလာတာပဲဒီရုပ်က။ညီထွန်းဝင်ရှုပ်သွားတာ။နဘာနဲ့စိတ်တွေလေ။အဲဝေဒနာ၊သင်ညာ၊သင်္ခါရဝင်ရဆိုတဲ့ခန္ဓာ၅ပါးတွေဝင်ရှုပ်သွားတာ။ရှုပ်သွားတော့သူကလိုက်ဆက်ပြီးတော့ဘဝတွေရှောက်ချောက်ပြေးတာဒီကောင်းပဲ။ညီထွေးရလေ။မဘဝတွေဆွဲလန်းလို့ဆွဲလန်း။အနတ်ဖြစ်ခြင်းလို့ဟာ၊ဇမားဖြစ်ခြင်းလို့အပေကြောက်လို့လျှောက်လို့ညီထွေးရလောက်ကငါကညီထွေးဒီကွာပါလာလဲမဟုတ်ဘူးလေ။ဒါကူတရားဆိုင်တော့သူနဲ့မတွေ့ဘူးလား။တွေ့ပါတယ်။အဲ့ဒါတွေကိုဘယ်လိုလုပ်လဲ။အေးသူနဲ့မပေါင်းနဲ့။တော်ချင်းတဲ့စိတ်လည်းသူပဲညီထွေးပဲ။နော်။ဘာစိတ်ပေါ်ပေါ်ရှုပြမှာ။အဲ့ဒီစိတ်တွေဘလာဖြစ်သွားတယ်နိဗ္ဗာန်ပေါ်တော့။ဘာမှသောကပရိဝါရီချုပ်ငင်းသွားတယ်။ဒီနံပါတ်တရုပ်ထဲမှာသူချုပ်တဲ့ငင်းနေသေးလား။အိုးမနာအောင်မသေးဘူးလားသေးလား။ဒီမှာလည်းအဝမနာအောင်မသိဘူးမသိဘူးပူရင်းနာခြင်းသိခြင်းလွတ်တယ်ဒီဘောမှာလွတ်တာအဲ့ဒါသိပြီးမှလွတ်တာတချို့လည်းမပြောင်းချို့လည်းမကြည့်ဘူးဘာလို့မှာဒီဘောမှာလွတ်တဲ့တရားမဟုတ်လို့ဘုံဘုံလို့ပြောင်းအဲ့ဒီတော့နံပါတ်3ရောက်သွားတော့ဒီညီထွေးရာဒီမှာလာအဲ့ဒီနေရာတွေမကြင့်ခဲ့ရင်သူအဆွဲလမ်းနေနဲ့ဒါတွေမသိခဲ့ဘူးဆိုသူဆွဲလမ်းပြီးတော့ညီထွေးရာနောက်တစ်ခါနာကုန်းဟုတ်တယ်မလားနောက်ဘောလေသူဒီမှာလောဘဒေါသမောဟတွေနဲ့ဒီဘာရောအခုဒီမှာသိလိုက်တော့ဒီစိတ်တွေကိုတော့ငါလောဘတောတာဒီစိတ်တွေကိုပယ်ပြည့်ဒီစိတ်မရှိရင်ပယ်သွားမယ်ဒီလိုပဲပြည့်မှာချုပ်သွားတယ်ဒီဘောမှာပဲသောကပတိဘောချုပ်ခြင်းပြီးတော့ဒီဘောမှာဉာဏ်ဉာဏ်သိလွတ်သွားတယ်ဘုရားလည်းငါမောဟမာနမတရားရောက်ပြီလို့ဘုရားလည်းဟောတာနော်ဒီတရားတွေကျင့်မင်းတို့ဉာဏ်ဉာဏ်သိခြင်းကင်းတယ်လို့ဘုရားဟောပြီကျုပ်တို့ကဘယ်လိုလဲဒီယုံကြည်ကျင့်နေဒီတရားကျင့်ပြီးတော့သေမနောင်ဘောတွေမှာကင်းတယ်လို့တဲ့အခုလက်ရှိဘောမှာကင်းတာနော်ဒါကြောင့်အမှန်တန်အပူလိုက်တယ်ကြာအမှန်တန်ကျင့်လိုက်တယ်ကြာဒီပါလေဒါကအခုလောက်ကင်စားတော့နေတာဒါအတိတ်ကပြုခဲ့တဲ့ခံနေရပြုလို့စားနေတာမှန်ကန်ရေးကျိုးတွေပါငါလုံးလို့မဟုတ်ပါဘူးညီထွေးကငါလုံးလို့မဟုတ်ဒီရောက်မှကကံပါလာသူကနဲ့သူစားနေတာနှစ်ကလေးလည်းလို့သူကနဲ့သူကိုညီကြီးမရဲ့ဘဲနဲ့လေကောင်းကင်မှာလေနေတဲ့သတ္တဝါတွေကကောင်းကင်စားနေစားနေပြန်ငါလေးညီကြီးလည်းမနှင်းပါဘူးသူကောင်းကင်မှာပါစက်နှိဟပြီးတော့ကောင်းကင်စားကြီးစားနေသူလောကီမှာသတ္တဝါဖြစ်လာသူ့အစားအစာနဲ့သူ့ဟာသူဟိုရှိပြီးသားလေ
လူနဲ့လူအစားစားနွားတွေလည်းသူမျက်ဒင်းနဲ့ဘာနဲ့အစီပြီးသားဘာလို့မှပူပင်စရာမလိုသူကလူတွေဖြစ်တော့ပူပင်နေအမလေးမစားရပါဘူးမလုပ်လို့ငါကအဲ့ဒီငါဖြုတ်ကြည့်တယ်သူ့တဘာဝနဲ့စားနေအသက်သာလွတ်လပ်လို့ပူတော့ချမ်းသာလာတယ်အဲ့ဒါလူတွေမလုပ်နိုင်အဲ့ဒီတော့ဒီတရားအထုတော်မှာညင်နာလို့ချုပ်သားလို့တီတာလို့ဒီမှာပါလားနံပါတ်1မှာနံပါတ်2ကျမှာပါလားတရားထိုင်ပေါ်လာလိမ့်မယ်အဲ့ပေါ်လာဒီမန္တနာကိုသူကမပေါင်းပါဘူးသူ့ကိုတတိနဲ့ထားပြီးတော့ရှုရမယ်ပေါ်စီပေါ်စီနိဗ္ဗာန်တည်းပေါ်စုစန္နာပေါ်စုစန္နာရှုမခန့်ညနာပေါ်မခန့်ညနာဒီမှာမခန့်ညနာရှိလားရှိနဘတိကျော်မှာ6လ24ရက်ပြိဿန်နေကောင်းတော့သူနားရဲလို့မသိညီသွေးရောက်လာမှညီသွေးကငါယုံလို့ယူလို့ငါနားနေဒီယုံကြီးကမသူ့ယုံလားမဟုတ်ဘူးသဘာဝကသူ့ကသူ6ပြေကောင်းသွားတယ်နေအခုထိုင်နေ6ပြေကောင်းသွားရဲ့အကုန်လုံးနားနေတာကတို့ဒီညီသွေးတို့မိမိတို့နာမည်တွေနဲ့အသည့်တွေနဲ့နားနေတာဒီယုံကြည်ရတာသူကသူပြည့်နေတာဘုံဘုံလက်တရားဟောင်းနေတယ်6ဘေကောင်ပြည့်နေတာတိုင်းနေတာမဟုတ်6ဘေကောင်မိမိတို့လည်းတရားနိုင်တဲ့6ဘေကောင်ပြည့်နေတာနော်အကုန်လုံးပြည့်နေကြတာလူတွေမသိကြဘူးအပြည့်ကြီးနေတယ်ဒီမှာရည်ကြီးရင်တော့တရားမြဲလားပြည့်လားဒီရောက်လေပြီအခုထိုင်နေတယ်ပြည့်နေတာအဲ့တရားထုတ်လေအဲ့လိုပဲထုတ်နေတဲ့သူပြည့်နေတယ်ဆိုတာကိုညာနဲ့ပေါက်နေတာရတာပဲအဲ့ရပြင်းနေကြတယ်မှာညီထွေးကဝင်ရှုပ်တယ်ကိုလူသိကျင်နာဒီလူသိကျင်နာနဲ့ဘာတော်ကျင်နာနဲ့အခန်းစားနေရတာနဲ့လောက်ပြီးတော့အမရတရားဆိုဓမ္မကိတိကဘယ်ဆောင်ဝင်တရားဟောနေတာပါလေတဲ့အဲ့ရုပ်ပဲနာပဲလေဝေဒနာတက်လာဓမ္မကိတိကဘယ်ဘောက်ကစဉ်းပြေမှမသိကိုခံလိုက်ရတာမပြောနဲ့စောစောတော့အနတ္တလေးပါလေသူလောက်ဝေဒနာတက်လာကြည့်ရပြည့်ရပြဓမ္မကိတိကဘယ်ဘောက်ကပုံစံသွားလဲကိုမခံလိုက်ရတာရှုလိုက်ရတာဒါနတော့ဟုတ်နေတယ်။လိမ်ပုံပြောတယ်၊သင်ညာလိမ်ပုံခန္ဓာတော့။အဲ့ဒီအလိမ်မျိုးပြီးသွားတာ။နော်။အဲ့ဒါလိုရှုကြ။အဲ့ဒီတော့ဒီယုံကြည်ရပဲသွားမယ်။အဲ့ဒီမှာယဟနာဖြစ်လဲ၆ပြည့်ကောင်းဝင်မှာပဲ။ဖျက်ရပုံကြည့်လဲ၆ပြည့်မိမိတို့လဲ၆ပြည့်ကောင်း။ဒီယုံကတော့သူကပြိဿံကို၆ပြည့်ကောင်းသွားနေတာ။ဘုံဘုံလည်းဘလောက်တရားသိသိ၆ပြည့်ကောင်းနဲ့သွားမှာ။ဘာလို့မှဟိုတားလို့မရတယ်။အဲ့ဒီတော့သွားမယ့်ယုံကိုဘုံဘုံတော့အပိုင်းသူအမှန်တိုင်းကိုသိတာအဲ့ဒီကညီထွေးဆိုတဲ့အကောင်အကုန်လုံးဖြုတ်ပါတယ်ပြေးပလိုက်တာသူရှုပြတာရှုလိုက်တော့အဲ့မှာလည်းလွတ်မြောက်သွားတယ်လွတ်မြောက်သွားတော့ဦးဇင်းနာခြင်းသိခြင်းပြင်းတာပေါ့ဒါဒီရောက်ကတော့ဩရာနာရာသေးတာလားဖြစ်ပြက်တာဖြစ်ပြက်တယ်အဲ့သူကသူပြက်တာပြက်သွားမှာ၆ပေကောင်းရောက်လာတော့ဒီနန္တရားနဲ့ချုပ်သွားဒီယုံကြီးက၆ပေကောင်းနဲ့ရောက်ပြီးသလားမပြီးဘူးသူကိစ္စဒီမှာလည်းညီထွေးမှာပါတော့ပြီးသလားဖြစ်ပြနေမလားဘူးလား6ပြေကောင်းလေးရောက်တော့ညီသွေးပါလားမပါဘူးသူလည်းဖြစ်ပြနေကောင်းမှာပုံတယ်ပွားတယ်အေးပြောတယ်အယူတွေကြတယ်အယူတွေကတပြေးပြေးနဲ့ဖြူတယ်ဖြူတာနဲ့ကွက်ကွက်တာနဲ့မဲနောက်ဆွေးတယ်နောက်အမုံတွေဖြစ်တယ်အမုံတွေကလည်းတပြေးပြေးနဲ့လွန်းလွန်းလွန်းတော့ပျောက်နောက်ရှိပါအောင်လားဟုတ်ပါဘူးဟိုဒီရေရေနောက်မဖြစ်ခင်တော့လည်းရှိဒီ6ပြေကအမုံတွေမားတွေကုန်မှာလည်းရှိအတိတ်ကလည်းမရှိဘူးအနာကလည်းမရှိဘူးတို့ရှိတာဒီထဲမှာပဲရှိဒီမှာပြည်သက်တယ်ကောင်နဲ့၆ပြည့်ကောင်ကြားထဲမှာသူပြဿနာဖြစ်တယ်။အဲ့တော့တရားထိုင်ရင်သူ့ရှုရမှာ။အခုရှုတယ်ကပေါင်းတယ်။အဲငါလုပ်ပြီးတော့လေအမေမခံကျင်နာနဲ့ပြေးထားတာနဲ့ကတ်ထားတာနဲ့မလုပ်လား။အဲ့ဒီစိတ်တွေကိုရှုရမှာတို့ကရှုရကောင်မှမသိကြဘူးလေ။ဒါလူပြေရောက်မှစိတ်ပဲ။ဟုတ်တယ်မလား။အဲ့တော့ရှုလိုက်တဲ့ကလေးချိန်နဲ့ရှုရသူ့လိုဖြစ်သွား။ဖြစ်သွားပြီမယ်။ဦးဇင်းနာဇင်းနာဖြစ်ပြနေပဲသူထွက်သွားမှာ။ဒီမှာလည်းဖြစ်ပြနေတယ်ဖြစ်ပြခံတာပေါ့တရားတိုင်းနဲ့ဖြစ်ပြနေတယ်အဲ့နောက်ကြတဲ့၆ပြည့်ကောင်ဖြစ်ပြနေတော့အဲ့ဒါကိုဘုံဘုံရင်ဘက်ကလည်းဟောဘူးမနက်ကလည်းအဲ့ဒါဟောမေးအဲ့ဒါကိုဘုရားကဘာဟောလဲဆိုတော့သိကောင်းတယ်အဲ့ဒီလူရင်းလေးမိကဝန်နဲ့စနာနေကြီးတရားထိုင်တာတရားထိုင်ရဲ့မိကဝန်နဲ့စနာနေဆိုတာမိကဆိုတာသာသမင်ဝန်နဲ့စနာဆိုတာချီရသမင်ချီရကောင်းနေအဲ့ဒါမင်းတို့မှတ်တာအဲ့မိကဝန်နဲ့စနာနေဆိုတဲ့သမင်ချီရတော့ဘုံပေါ်မှာဒီမှာတဲ့ဘာရှိလဲဆိုတော့ကြောက်ပြားကြီးရှိတယ်ကြောက်ပြားအဲ့ဒီနွားကြောင်းသားတယောက်ကတဲ့ဒီမှာနွားကြောင်းတယ်နွားတွေကြောင်းနေတဲ့အခါကျတော့ဒီနွားတွေကကြောက်ပြားပေါ်မှာသူနေတယ်နွားတွေကြောင်းနေတယ်ကြောင်းနေတဲ့အခါကျကြောက်ပြားပေါ်မှာထမင်းစားတယ်ဒီနွားကြောင်းနေတဲ့ဒီကြောက်ပြားပေါ်မှာအိတ်နေတယ်ဒါဘုရားဟောတာဒါကြောက်ပြားကြီးပေါ့ကွာအဲမိုးရောကလာရောက်လာတော့သူအဲ့လိုပဲကြောင်းနေတာပဲကြောင်းတော့သူတွေ့လိုက်ဘာတွေ့လဲဆိုဒီမှာ
တွေ့လေခြေရာတွေတွေ့ဟာသူကလက်ကြည့်လိုက်တော့ဒီမှာခြေရာတွေ့ဟာဒီခြေရာမခြေရာမဟုတ်ဓာတ်သမင်းခြေရာပဲဟိုလေမိကဝင်နေစနာဆိုမိကဆိုတာသားသမင်းဝင်နေစနာဆိုခြေရာပေါ့သမင်းခြေရာတွေတွေ့တယ်မကြောက်လားဒီကဟာဒီမူရင်းကလာလို့ဒီသမင်ကဒီကြောက်ရအောင်ဝင်နေရသူတွေ့ထားတယ်မကြောက်လားဒီအောင်မှာတော့သမင်တကောင်ရှိသူပတ်ချလေလေပြီးတော့ကြည့်ကြည့်တော့ဒီဘက်မှာတွေ့တယ်အမတွေ့မကြောက်လားကလက်ပတ်ကြည့်တော့ဒီမှာလက်သွားချီရတွေ့တယ်ဟာဟိုဘက်တော့သမင်ကြီးရလဲနောက်ဆုံးနောက်ဆုံးနောက်ဆုံးနဲ့လာပြီးတော့ဒီဆောင်မှာတမင်ရှိရဒီတမင်ကလည်းအဲ့ဒီထဲဝင်နေဟိုတော်ရရတမင်ကနောက်ဆုံးနဲ့လာပြီးတော့ဒီထဲကိုဝင်ရဒီမှာခြေသားလိုတမင်ဘယ်နှကောင်ရှိလဲဘယ်ရမလဲအဲ့ဒါဘယ်နှကောင်ရှိကြဟမ်တကောင်ဟမ်တကောင်ဟမ်ကောင်ရှိရအဲ့ဒါအဲ့ဒါဘာလို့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 ဒီမှာချီရပြဟုတ်လားမဒီမှာချီရပြနေတော့ဒီသမင်ကဒီထဲဝင်နေဟိုသမင်ကနောက်ဆုံးနောက်ဆုံးဒီထဲဝင်နေဟိုမှာသမင်တကောင်နဲ့သွားတယ်ဒါပေမဲ့လို့သမင်တကောင်နဲ့သွားတာကိုဒီမှာချီရကမတွေ့ဒီချီရကသိလားသိလားဒီချီရမတွေ့တော့ तू ကဟိုသမင်ကဒီနောက်လာတယ်ဒီသမင်ကဒီရောက်သွားတယ်တင်ဟိုမှာသမင်ဖြတ်သွားတယ်ဒါပြင်ကောင်းပြီအဲ့ဒီချီရလိုပဲတဲ့တို့ဒီရလာတာပါလေဖြစ်ပြနေတာဒါဖြစ်ပြနေဟမ်ဖြစ်ပြနေလာပြီးတော့ဒီ6ဘီခေါင်းရောက်တော့ပုံမယ်ပွားမယ်အရေးပြောမယ်မပြောဘူးလားဒီမှာလဲဇာတိဇေယဇာတိမရဏနဲ့မသွားဘူးလားဖြစ်ပြပြီးနေသွားတယ်နော်ဇာတိဇေယဇာတိမရဏကိုတို့ကပြောက်အပြောတာရှိတယ်တင်းရင်6ဘီမှာပုံတယ်ပွားတယ်အရေးပြောတယ်မထွက်တော့ဘူးလား6ဘီခေါင်းနာမှာလေဒီရလေလာအပြက်ကြီးနဲ့လာတယ်ဒီဘက်ရောက်လဲအပြက်ကြီးနဲ့လာအခုမိမိတို့ဒီခန္ဓာကြီးကကြောက်ရတယ်အဲ့တော့အဖြစ်ပြမြင်တော့မြင်ပါဘူးအဲချီရမမမြင်ပဲဒါမိကဝင်နေစမ်းလားဒီကဒီမှာကိုဖြစ်ပြရှိရဒီချီရကိုတို့ဖမ်းပရိသတ်တွေဝင်ကောင်းလဲဖြစ်ပြနေလာတယ်ကွာဒီရုပ်က6ပြခေါင်းနဲ့ပုံမှန်ပွားမှဖြစ်ပြနေသွားတော့ဆိုတို့ဒီကောင်ကြီးကသူနဲ့သူနဲ့ဆိုင်ကြည့်လိုက်ရင်ဒီဖြစ်ပြနဲ့ဒီဖြစ်ပြနဲ့ဆိုင်ကြည့်လိုက်ရင်ဒီကောင်ဘာကောင်ပြဖြစ်ပြဖြစ်ပြပဲဖြစ်ရဒီမှာလည်းချီရဒီရပဲသူသွားမှာဒီမှာအတိတ်ကချီရပုတ်ပြပွားတယ်အနာဂတ်ကချီရယူခြင်းနော်လက်ရှိခန္ဓာကြီးကဘာခန္ဓာလဲဖြစ်ပြတယ်အေးဖြစ်ပြခန္ဓာပဲဖြစ်ရမှာဗမိကဝင်လက်စနာဒါပြန်တို့ထိုင်တဲ့ကံမှာဒီယူခြင်းနောက်ကတော့ခုနကတရားထိုင်တာစထိုင်တာမင်းတို့ကြည့်မင်းတို့ရုပ်ွယ်ကလာတယ်လေတရားထိုင်တယ်လို့မလုံးနဲ့ငါပြောနေတာဒီယူခြင်းနောက်ကလာရောက်မှာဟောနေနောင်သွားရင်လည်းဖြစ်ပြနေသွားပဲ၆ဘုံပေါ်ပေါ်ရသွားတယ်မင်းတို့တရားထိုင်နေရုပ်ကိုငါထောက်ချင်လို့အဲ့တော့အတိတ်ကလည်းသူ့ကိုထောက်တယ်အနာကအပြစ်ကလည်းထောက်တော့ဒီကောင်ပါကောင်ဟမ်ဖြစ်ပြမဖြစ်တော့ဘူးဒီမှာချီအောင်ကြည့်ဖြစ်ပြချီအောင်အဲ့ဖြစ်ပြဆိုရယ်မမြဲတဲ့အနိစ္စချီအောင်ပြောက်ဘူးမင်းတို့တို့လည်းလေအကုန်လုံးမမြဲဘူးပြောက်နေတာဟိုရည်ကြည်တော့လာတာမမှန်ဘူးလားเออนอกไปซอกูยินน่ะจริงๆแล้วมามาหูล่ะ6ปีกองเนี่ยมาปุ๊ดๆบ่อได้มามาหูล่ะเอ้ยฟังยันซ้าเนี่ยตัวเล็กๆมาบ่รู้ตัวผิดๆมันเห็นจ๋าတော့ญานเนี่ยดิดิโลติดาเนี่ยจะผิดๆกูญานโตขนาดญานเนี่ยต้วนบ่ผิดๆขนาดต้วนน่ะเนาะมันแม้มันแม้เยจีคนเนี่ยแล้วมันไม่เอาเย็นเนาะคนเนี่ยดิโลกูคนเนี่ยตามาเป็ดละดิยุคนี้อ่ะอะกูถ่ายแล้วเป็ดนี่ล่ะไอ้เป็ดน่ะโลเมนโยนิดอมนะดิการะနှလုံးမသွင်းရလို့တရားမရကြဘူး။နော်။အဲ့ဒါပဲအမိကဝင်စံနာမျိုးဟောမဟုတ်ရင်တရားနဲ့ပြ။ခုတရားထိုင်ရင်ဒီမှာဖြစ်ဖြစ်ပြ။တို့ကတခါလဲကြုံနေလို့ညီထွေးကအတင်းတရားလူချင်းလိုက်ရှာနေတယ်။မင်းလူချင်းတို့ပေးထားနာကတ်ထားဝင်းနာတင်းအမလေးထိမ့်ထားရတာနဲ့လုံးတယ်။ညီထွေးလုံးနေတာ။အဲ့ဒီစိတ်တွေကိုအကုန်လုံးပယ်ပြန်။ချုပ်ပြန်တတိသားလို့။အဲ့ဒါတွေမရှိရင်ဒါနိဗ္ဗာန်ပဲ။ဟုတ်တယ်မင်းဟုတ်တယ်မင်းဘောနောက်ကြတော့ဟုတ်တယ်ရေရေရေပြေပါဘာ။ဟိုရေရေဒူဝဝင်ပြသွားတာ။ဟိုဘယ်လိုစလုံးပေါ်ပါလဲ။မိကဝင်နာစနာမိကဝင်လဲစနာဆိုတော့ဝင်လဲဟမ်
သမင်းရှီယာကဘောဝင်းလင်းစနဝင်းလင်းဝင်းဝင်းဝါဘောဝါနတ်လာအဲပစင်ဝင်းနာကလုံးစက်နာကလုံးစက်ဝင်းဝင်းနာဝါရေးဘောနောင်မေးနာမတဝင်းနာဆိုရမလားဝင်းနာဝင်းလင်းစနဝင်းလင်းစနဝင်းလင်းစနလာကြီးလာကြီးနေတူပုံတော်မေ့လာဒါလည်းပုံတော်ဖြစ်ဖြစ်တော်မူမိကြီးဆရာတော်ကြီးသိတယ်နော်ဒီကဝင်နေစနာနည်းစရာရှိတယ်ဝင်နေစနာဆိုတာချီရချီရပေါ့နော်ဗရကုဒလာလည်းလို့ဗရဆိုတာချီရဒီလိုဗရကုဒလာဆိုကျွမ်းကျင်တာချီရကျဗရကုဒလာဆိုတဲ့ချီရပေါ့ကောဒါဖြစ်ဖြစ်တဲ့ချီရပေါ့တယ်မိကဘာသမင်ချီရပေါ့နဲ့နှိုက်ပြနော်ตบบ่าวล่ะครับเอ้ยป้องเนี่ยไอ้ใจคือหลุชุบิแล้วมีเกิดจ้ะတော့ชูเลยชูซะจ้ะบัวตะคู่อ่ะรู้ลาเกิดจ้ะล่ะตันตระเลยเกิดจ้ะอะตันตระเลยเนี่ยเกิดล่ะเนาะโอเคตัวเราสาธุสาธุสาธุมีนวดนะครับနောက်ဆက်ကနာရပုံစံဒီနေရာမှာတခုရှိတယ်နော်အခုပြလိုက်တာကြည်ကြည်ရင်တော့တိတိကျကျတခုစီမတော်ဘူးလားဖြစ်တဲ့နဲ့မတော်ဘူးလားဒီလိုသွားတာဟုတ်ဘူးဒီမှာရေကြည်ရလဲဒီမှာရေကြည်ရေကြည်ရနဲ့ရင်တော့မဖြစ်လားဒီလိုတခုစီပြအဲ့ဒီမှာပဲရင်တော့အဲ့ဒီမှာပဲသွေးတဲ့အဲ့ဒီမှာပဲသားတဲ့အဲ့ဒီမှာပဲကမ်းမှန်လာတယ်အဲ့ဒီမှာပဲလူရောသူလူဖြစ်လားဟုတ်လားဒီမှာသိအောင်ဆိုတခုစီလျှောက်ပြဒီထဲမှာပဲအဲ့ဒီလိုတော့မှာပဲဖြစ်ပြမရှိဘူးလားရှိပါဘူးအေးအဲ့ဒါကိုငားမလည်းမှာဆိုတခုစီလျှောက်ရှင်းတန်းထောပြီးတော့ဒီလိုတခုစီလျှောက်ပြတယ်ဒါလည်းတခုတည်းဒါဒီလည်းတခုတည်းပဲနော်အီကိုရမောတွေဝင်အောင်သွင်းအောင်နောက်ပြန်ကောဒီထိတခုတည်းပဲအမှတခုစီမှတ်ဟုတ်တယ်မလားအဲ့ဒီတော့ဒီအာဒီသိတဲ့မြတ်ညီဆွေးလို့သိတဲ့မြတ်ဟာတွေကဘာဖြစ်လဲမရှိပါလို့ရှိပါရှိပါမှာယူရဲဒါတဆင့်ပိုရစိတ်ရှိနံပါတ်2ရုံနဲ့ထောက်ရှိတာပေါ့အဲ့ဒါနံပါတ်2စိတ်တွေချုပ်သွားချုပ်သွားတော့နံပါတ်2ရုံမကြဘူးလားယူကြည့်ရလေသူကြာအဲ့ဒီရုံလည်းဖြောက်အောင်အဲ့ဒီရုံဖြောက်တော့ဒီရေကြီးရေနောက်သွေးရသားတွေဆိုတာမရှိဘူးလားရှိတာဘုံဘုံတို့ဘယ်ဟာပြောတော့ဟိုဒီကပြောနေနံပါတ်2ကပြောနေဘုံဘုံနော်သိစဉ်းစားမိလားအမောဟုတ်တင်တပြီးတော့ရေကြီးရေနောက်နဲ့ဟောနေတာရုပ်ပိုင်းကိုဟောနေတာဟောနေတယ်အော်ဘုံဟောနေတာလေဟောနေတယ်လေသူနံပါတ်2ကဟောမှာပဲလို့ညတွေးမိလားအမောတွေးရမယ်ညံကြီးရှင်ပြင်းလေအဲ့ဒီဒီမောင်လုံးမညီဆွေးဆိုတဲ့အသည့်တွေနဲ့သူကဒီမှာလူလုံးရဲ့ဘုံဘုံနဲ့ဘုံဘုံအသည့်နဲ့ဒီလူလောကရောက်မှာရေကြီးရေနောက်ဆိုတာဒီလောကပြောတဲ့စကားဒါဘုံဘုံဟောတာတွေလေဒီနံပါတ်2တည်းဟောရမယ်ဆိုတာဒါစဉ်းစားရတော့ဒါကတည်းကမင်းတို့ညာဖွင့်ပေးတာနော်ဘုံဘုံဒီလောက်နဲ့ရက်လိုက်လို့ရတယ်။အော်ညာကြီးတဲ့လူနောက်ဒီရုပ်ကြံမှာဆိုလို့ရုပ်ပါတာပြန်ဖြောက်။အဲ့တော့ဒီရေကြီးရင်နောက်သိသိသားတွေဆိုတာလည်းဘယ်သူကပြောတာလဲ။နံပါတ်2ကပဲပြောတာ။အဲ့တော့ဒီရုပ်ကြီးရောရှိမလား။ရှိပါ။ဒီရုပ်လို့သိတာလဲ။ရုပ်လို့သိတဲ့စိတ်ကောနံပါတ်2ကသိတာမင်းတို့ရုပ်လို့သိတာလဲမင်းတို့စိတ်ကမသိဘူးလား။အဲ့ဒီစိတ်ကောမှပြရှုရကျေအေးအဲ့ဒီမှာရုပ်ချုပ်နိုင်ချုပ်ရုပ်နိုင်ချုပ်မှာအိမ်မီလေးစားအဲ့မှာသွားမှာဒါမင်းကဒီလောက်မသိရင်လေဒါပဲသိအောင်လို့ညီထွေးတာသိအောင်သာဒါနဲ့ခုတ်ပြီးအာမင်းတိုက်တိုက်ဆက်တော်တော့ပါနော်